โอเคအားလုံးပဲမင်္ဂလာပါ Big Boss Channel နေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီ reaction လောက်သွားမဲ့ video လေးကတော့3မိနစ်မဟုတ်တဲ့ second 30 video လေးဖြစ်ပါတယ်ကျွန်တော်တို့လိုက်ကြည့်လိုက်အောင်โอเค let's go ဘာလဲမမခေါက်ဆွဲစားဖို့ရင်းနေပူပူနဲ့အချိန်3မိနစ်ပဲလိုအပ်ပါတယ်ဟဲ့အိမ်မှာမမ3ဘုံတော်ရောက်မယ်ဖြစ်ကြမှာ3ဘုံတော်နဲ့ဟမ်ကိုနေမင်းကတော့ဘယ်နှဘုံတော်3ဘုံတော်ပို့ပေးလိုက်တယ်ဆိုတော့ဒါက3မိနစ်တောင်မကြာဘူးอ๋อปั่นเกนี่ปั่นเกนี่มึงไม่ใช่ไม่ใช่ไม่ใช่1 2 3อารมณ์แม่งล่ะบ้า Big Boss Channel นี่พี่รอเปลี่ยนแล้วจูซุไล่ไปได้ทีนี้เรา reaction ลงต่อมาวิดีโอนี้ก็3นาทีไม่ถึง second 30ปั่นเมโลดี้นี้ไปဖြစ်ပါတယ်โอเคเราเลยจะไล่ជីไล่อย่าง Let's go บาแล้วมะม้าข้าวซ้วยซ้าโบเย็นนี้ปูปูเนี่ยเฉิง3นาทีไปโลอัดไปได้เฮ้အိမ်မှာမမ3ဘုံတော့ရောက်မယ်ဖြစ်ကြမှာဒါက3မိနစ်တောင်မကြာဘူး3ဘုံနဲ့3မိနစ်တောင်မကြာဘူးဒါက3မိနစ်မကြာဘူးနော်ခဏလေးပဲ3မိနစ်မကြာဘူးနော်3မိနစ်ခေါင်းကြီးလို့3မိနစ်3မိနစ်တော့3မိနစ်လောက်ပဲကြာမှာချက်လို့ရှင်အားတောက်လို့ရပြီဟာမလို့ဘလို့ရှိစက္ကန့်30ပဲနော်โอเคဒါစားနေကြမလို့ကွာဟိုက3မိနစ်နဲ့ကြက်တယ်ဆိုတာသိလားကိုပြောရဲဆိုမြို့ကိုတွေ့ကြုံမှာကိုစားဖို့မှပြောရနော်မမ3မိနစ်ဆိုရလေကိုတိတ်မှန်တာဗောတိတ်မှန်တာဗောဟုတ်တယ်မလားကိုတိုင်လှုပ်ခဲ့ဖူးမှာကိုတိတာလေနော်3မိနစ်โอเค3မိနစ်3မိနစ်ကိုစားဖို့လို့တိရမစားဘူးပဲလေမမကြော်ညာ3မိနစ်ဆိုရနေကွာလို့ကြော်ညာမဟုတ်ဘူးလိုက်တိုင်းကြော်ညာလိုက်ပြောတာမဟုတ်စားဖို့လို့တိရ3မိနစ်နဲ့ဒါကိုတိုင်စားဖို့မှတိမယ်နော်ခေါင်းကြီးတို့အဲ့တော့ဒါ3မိနစ်မကြာဘူးဒီဘိုက်စီကြလာအမှားတယ်အမှန်မြို့ကဟာဘယ်အစီကြမကြတော့မသိဘူးဟလားမီးတော့ပြတ်သွားပြီမင်္ဂလာပါလို့နှုတ်ဆက်ပါတယ်အဲ့လေ beautiful မြမဟဲ့ happy land မြမဟမ်ပျော်ပျော်ပဲနော်ပျော်ပျော်လေးပဲပြုံးနေတာပဲသူဆိုလို့ရှိရင်ပါကျမမှောင်မိုက်တဲ့ညမှာပပဝတီဖြစ်သွားဖုန်းလေးတစ်လုံးနှလုံးနဲ့ပေါ့အဲ့တော့3မိနစ်သမားတွေမလို့တော့သိရမလား3မိနစ်သမားတွေမလို့တော့လင်းလက်နေရမယ်အော်အမလေးတော့ပါသေးရနော်မီးမပြတ်မှဆိုးလို့ဖုန်းလေးပဲလို့တယ်ဖုန်းလေးပဲလို့တယ် a few moments later ဘင်ကအဲ့တော့ဟေးဟာပဲနောက်ပျော်စရာကောင်းတဲ့ဘဝကြီးဝမ်းသာတယ်နော်3မိနစ်နဲ့အရောက်ဖို့လူရတာဒီမှာဆိုတော့ဒါပဲရမယ်ဒါပဲရမယ်3မိနစ်နဲ့3မိနစ်နဲ့ပါပဲရမယ်။ဟုတ်လား။ဟုတ်လား။ဒီလိုလေးဒါလေး3မိနစ်3မိနစ်ပဲနော်။3မိနစ်ပဲ။အခုပဲတော့ highlight တော့ကိုယ့်ရဲ့ crush လေးကို။စက္ကန့်ပိုင်းတွင်းနဲ့ရအောင် blast ဆိုတော့။ဟုတ်လား3မိနစ်ပဲနော်။အခုပဲတော့ high စက္ကန့်ပိုင်းတွင်းမှာပြန်ရမယ်။ဘာရမလဲ။ဘွတ်။နော်။အမကြဲရောပြည့်ရလား။ဟဲ့။ကျမကတော့မှစက်မပြည့်ရဘူး။အေးဒီမှာ။အရင်တင်တာပါလားစက်မပြည့်ဘူး။ငါပြောပြအောင်လေရှေ့ကျတဲ့တခြင်းစလို့ဟဲ့။ခုခေတ်ကဟဲ့နင်တို့ကောင်မကြီးရွာရဲမှာပြတင်ညာပြတော့မဲ့။အဲ့ရှိခက်ကကြော်ရိမယ်ဟိုကဘာလို့တချင်းရရဲ့ငါရှိချင်တော့အားတချင်းတော့ဟိုရဲ့ချင်းပလီကိုအတင်းဖြည့်နေရာလီကောင်းလိုက်တာတို့ရိုးတယ်မင်းတဲ့ချင်းတော့သူဆိုတာတော့တီဘူးရှိအဲ့ရှိခက်ထန်ကွာဘာဖြစ်လဲချုံမုံလေးကိုအတင်းဖြည့်ဟလားနေရာလေးခေါင်းလိုက်တာစစ်စစ်ဝင်ကြလားကောက်ပေါ်ကြီးအမေဟာအဲ့ဒါအဲ့ဒီတငယ်ချင်းတယောက်ကပြည်ဟာလို့သူငါမရှိလိုက်ရတာဘယ်ဘယ်ဆာရတော့အေးလို့တချင်းစာရေးစရာလဲဆက်တွေ့တွေ့တော်လို့လေဟိုဟာရဟိုဟာရပါသေးရတော့ချုံပုတ်လေးကိုအတင်းပြင်းနေရာလေးချက်ကောင်းလိုက်တာတဲ့နော်အော်ကောင်းလိုက်တာလည်းမလိုက်မဲ့သူရိုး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 ကောင်းတာမဟုတ်ဘူးနော်ချုံပရိုးရိုးကောင်းတာမဟုတ်ဘူးရှယ်ကောင်းတာโอเคပုတ်လေးကိုအတင်းချင်းနေရာလေးကောင်းလိုက်ထောင်းစားရနော်ထောင်းဘာကြီးလဲမိကလေးဆိုမှတချင်လာရေးအဲ့လိုကဲအက်အားကြလို့မလို့ကဲပြောကြတော့ဒီကစုံမရောက်လာတဲ့တင်နာချာရီချန်ချီအမလီလဲလိုက်တာအမေတို့ပိတာဟုတ်တဲ့ချင်းလေးလင်းပြန်ဘဝဲသူလင်းရှိညာလင်းရှိရပြောပါလားဆက်ပြီးတော့သူ့ကိုချင်းကပ်ကလေးရအဲ့ဟောတို့ဟိုဟာရဲ့ဟဲဟိုးရောက်တော့တဲ့ဒီစီမန်ညွေဝဲပဲလိုက်ကိုရောက်တော့ကြတော့တဲ့
လိမ္မော်တီချင်းလက်ဆောင်ပြီးတော့ကြာအဲ့ဟာကြအသာတကြီးယူထားပြီးတော့ဟိုရန်ကုန်ရောက်မှလင်းတော်မောင်နဲ့လိမ္မော်ကြီးခွန်အားစားရယ်ကိုမလေးပြောလာကြည်ရီးစရာဟာအကြောင်းနေပြောပြီးရီးရသေးတယ်အဲ့လဲလက်ကျန်တော့ကျမလင်းရှိတယ်ပြောလိုက်ပါလားအဲ့ကလေးကသူ့ကိုချင်းပြတ်ပြတ်ချီလင်းရှင်းလင်းရှင်းပြောနော်လင်းရှင်းရှိတယ်ပြောโอเคနောက်မှဆော့ပြဿနာတွေတက်ကုန်ရတာအဲ့ဟာလေတော့ငါနိုင်ကြဟိုတက်ချင်းရရောဟောလေကူကူကပြောလဲဆိုတော့နောက်ပြဆုံးကမိုက်ကတက်ချင်းကိုကြားချင်တော့ဟဲ့ကူကူကပြောအဲ့ဒင်စစ်တော့ဝင်လိုက်တယ်ကိုကူကပြောနေအငေချိုးရဲ့နင်ဖာစီချဲလို့ရရင်လေဖာစီချိုးရဲ့အင်းနဲ့ငါကပါလိဟဲ့နဲ့ခုမြားကြီးရလေပါခမီးတခုတော့ပါပြည့်လို့အဲ့ဒီအတော့ဟဲ့ညဖုံးမွေးတော့နောက်တန်းကြီးစိတ်နဲ့ကိုယ်နဲ့မကတ်တော့ကိုကူတချင်းနေကြားလိုက်တာနဲ့ဟဲ့ဟိုကလေပါဗျခမီးတခုတော့ဗျนะซุนะซุนไปกะเอ้าหูอ่ะบ่าไอ้ตะชิ้นหมกบ่าหอบบ่าเด้มีบ่เปียวเด้อันนี้บ่ฮู้ล่ะบ่ฮู้หูเด้อบ่าตรงกูอ่ะกูกุ๋มากูกุ๋มากูกุ๋มาบลัสซูทาเลยตะมีไม่ตีบ่ามามีเอ้ยเอ้ยอ่ะบ่าฮัลโหลกูกุ๋มากูกุ๋มากูกุ๋มามีกูบ่าเด้มีตะคู่ละตองแม่ตะคู่นี่ตะมีตะคู่ละပြောจีนะตองแม่เนี่ยล่ะตะคู่ละပြောแม่ตองแม่นี่ตะมีรู้จริงๆมะควยบ้านนี่ลุงเหงียดฉินฉินนี่พี่กูกูเนี่ยบาละตุ้ยละแทปีนเนาะมามีเยอะมาเลยจริงๆแค่สันน่ะเนาะได้อยู่ตะชินเนาะจับเลยค่ะไอ้งาลีงาไอ้ลุงเหงียดตองงาไอ้ตะมีรู้ฉินๆก็ไม่เคยมาไหนอูตะไซบาร์อ่ะอตันเลวอ่ะเนาะมีจริงก็ไม่ค่อยมาส่องๆอยู่ยังไงจริงๆนี่มีส่องๆอยู่ล่ะเพราะนี้เนี่ยตัวอ่ะเฮ้ยยิ่งยิ่งเลยเออเปลี่ยนสู่ว่ะล่ะตาป้องมาอ่ะเดี๋ยวทาบีจ้าไอ้ตัวทะเชนนี่จ้าเลนนาทะเชนนี่จ้าไม่จ่ายงาแทบบ้างงาแทบปูบีเลนนาไม่อยู่เนี่ยจ่ายกูไอ้ลูกเนี้ยจ้าโอเคโอเคကွာနာနခုတချင်းစုံမလို့လင်းလင်းလင်းလာရင်ငါတန်းနေရှာပြီးကြပါရှင်ကျမကလေးဝေးလင်းလာရင်ငါတလင်းအဲအဲအော်ဒွမ်းပီလေးနဲ့ဒွမ်းပီလေးဆောင်းဆောင်းဆောင်းလင်းလင်းလာရင်ငါတယ်ရောမပါဘူးစားတယ်ကွာဒုံဒုံပစ်နေပါလားအဲ့တော့ချက်ကိုပတ်တော့ငါအထွတ်ဒုံလာရင်ငါတယ်ရောကိုင်းဖာစီလားရောကိုင်းဖာစီစားပြီးကြပါရှင်ကျွန်တော်ကလေးဝေးရလေးလာရင်ဆိုင်ညိုโอเคဒီဗီဒီယိုလေးတော့ဒီလောက်ပါပဲပေါ့နော်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်တကယ်ချင်းတို့ bye bye